ဘသူတွေကချီးမွမ်းရမလဲအသက်ရှိသူတိုင်းကချီးမွမ်းရမယ်လို့ကျမ်းစာတွေကပြောထားတာဖြစ်တယ်ဆာလံခန်းကြီး150အငွေ6မှာပြောတယ်အသက်ရှိသူတို့သူပေါင်းတို့ဒီထာဝရဘုရားကိုချီးမွမ်းကြစေအသက်ရှိသောသူဆိုတာဘာလဲကျမတို့လူအလုံးဖြစ်တယ်သင်ဟုတ်ဆရာမေဖြစ်ဆရာမလို့ဘူး praise and worship leader မှာဘုရားကိုချီးမွမ်းရမှာမဟုတ်ဘူးနော်သင်ကအသက်ကြီးလို့ဆိုပြီးဘုရားကိုမချီးမွမ်းနိုင်တော့တာလည်းမဟုတ်ဘူးအသက်ရှိသောသူဆိုတာအငယ်ဆုံးကနေအကြီးဆုံး hallelujah မင်းကလေးယောက်ျားလေးမရွေးနော်ကျမတို့သင်ဟုတ်ဆရာဖြစ်ပါစေတာမန်လူပဲဖြစ်ပါစေအားလုံးဒီဘုရားကိုချီးမွမ်းဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ပြောပါငါတို့အားလုံးချီးမွမ်းရမယ် hallelujah အာမင်အဲ့တော့နော်ကျမတို့ချီးမွမ်းတဲ့အခါမှာဘလို့ချီးမွမ်းရမလဲဆိုရင်ဘုရားခင်နှုတ်ကပတ်တော်ကပြောထားပါတယ်စာလံခန်းကြီး86အငယ်7မှာကျွန်တော်ဤဘုရားခင်သာရဘုရားကျွန်တော်ဒီကိုယ်တော်ကိုစိတ်နှလုံးအကျွမ်းမဲ့ချီးမွမ်းရနာမတော်ကိုအစဉ်အမြဲချီးမြှောက်ပါမည်ရဲ့အာမင်ဒီကျမ်းစာမှာပြောထားတယ်ဘလို့ချီးမွမ်းရမလဲဆိုစိတ်နှလုံးအကျွမ်းမဲ့ချီးမွမ်းရတယ်အဲ့တော့ဘုရားကိုချီးမွမ်းတဲ့အခါမှာကျမတို့ဒီစိတ်နှလုံးပါလျက်ချီးမွမ်းရမယ်ဘာသာရေးအရာထုံးနှံစင်လာရပဲကျမတို့ချီးမွမ်းရမှာမဟုတ်ဘူးအဲ့ဒီအပြင်စိတ်နှလုံးတဝက်နဲ့လည်းပဲချီးမွမ်းရမှာမဟုတ်ဘူးအဲ့တော့ချို့ကစိတ်နှလုံးတဝက်နဲ့ချီးမွမ်းနေဆိုတော့ပါလေတိတ်စိတ်မပါဘူးเนาะဥပမာဘုရားချီးမွမ်းရင်လည်းတောင်တွေးမြောက်တွေးနေပေါ့ဟုတ်လားအဲ့လိုမျိုးကျမတို့လုံးလို့မရဘူးဖြစ်တယ်ဘုရားချီးမွမ်းတဲ့အခါမှာဘုရားကတောင်းဆိုရယ်စိတ်နှလုံးအကျွမ်းမဲ့ချီးမွမ်းရမယ်ဒါဟာဘုရားချီးမွမ်းတဲ့သူရဲ့ပုံစံဖြစ်တယ်အာမင်အဲ့ကျမတို့ praise and worship အချိန်မှာအချို့လူတွေဘာကြောင့်ကနေကြရလဲဟာအချို့လူတွေဘာကြောင့်အကျေကြီးអော်ရာလဲအဲ့လိုអော်စရာမလိုပါဘူးဘုရားခင်နားမကမ်းသေးပါဘူးဟုတ်လားအဲ့လောက်ကြီးအရှက်ကွဲခံပြီးကစရာမလိုပါဘူးဘုရားကအဲ့လောက်ကြီးတောင်းဆိုလို့လားဆိုပြီးတော့မြင်နေတဲ့သူတွေရှိတယ်အဲ့ဒီသူတွေကျမပြောပြခြင်းနဲ့ဒီနှုတ်ကပတ်တော်ကအတိအကျပြောထားတယ်စိတ်နှလုံးအကျွမ်းမဲ့လို့ပြောထားတယ်သင်ကအားလုံးကိုပေးအပ်ဖို့လို့သင်က you have to give all နော်အားလုံးကိုပေးအပ်ပြီးတော့ချီးမွမ်းရမယ်အဲ့တော့သင်ရဲ့အတန်ရှိသမျှနဲ့ဖခင်ကိုအော်ဟစ်ပြီးတော့ချီးမွမ်းဖို့လိုအပ်တယ်သင်ရဲ့ခွန်အားရှိသမျှနဲ့ကခုံပြီးတော့ဖခင်ကိုချီးမွမ်းဖို့ရန်အတွက်လိုအပ်တယ်ဟာမင်းအဲ့ဒါချီးမွမ်းခြင်းဟာတဝက်ပဲမရောက်ပြောပါဦးတဝက်မဟုတ်ဘူးအကျွမ်းမယ်လို့ပြောပါအောင်ဟာမင်းအဲ့တော့ပြီးတော့ဒီမှာလေးပြောတယ်နာမတော်ကိုအစဉ်အမြဲချီးမြှောက်ရမယ်အဲ့တော့ဘလို့အချိန်နေမှာချီးမြှောက်ရမလဲဆိုရင်အစဉ်အမြဲဖြစ်တယ်ဟာလေလုယာအဲ့တော့ကျမတို့ကောင်းတဲ့အချိန်ဖြစ်ဖြစ်ဆိုးတဲ့အချိန်ဖြစ်ဖြစ်မနက်ဖြစ်ဖြစ်နေ့ဖြစ်ဖြစ်ညဖြစ်ဖြစ်အချိန်တိုင်းမှာချီးမွမ်းရမယ်ကျမဆိုလို့ရှိရင်နော်အာတခါတည်းမှာဆိုရင်တော့တခုခုစားလို့ကောင်းတဲ့အခါမှာလေဖခင်ယေရှုတော်ချီးမွမ်းတယ်ကိုရောအရန်ကောင်းမြတ်တယ်ဒီလိုမျိုးအစားတောက်ကိုကျွန်မအတွက်ပြင်ဆင်ပေးတာဟာလေလုယာကျွန်မတရားဟောပြီးတဲ့ခါတိုင်းမှာလေဖခင်ကိုချီးမွမ်းတယ်ဖခင်ကကျွန်မကိုဟောပြောနိုင်တဲ့အခွင့်ပေးလို့ကိုရောကိုချီးမွမ်းတယ်အဲ့တော့ချီးမွမ်းခြင်းဆိုတာကတခြင်းဖွင့်ထားတဲ့အချိန်မှာလေဖခင်ကိုချီးမွမ်းရမှာမဟုတ်ဘဲနဲ့တင်မွားရဲ့အချိန်ဒီတိုင်းကဏ္ဍတိုင်းမှာလေဆက်လက်ပြီးချီးမွမ်းနေဖို့ရန်အတွက်လိုအပ်တယ်တင်ရဲ့အလုပ်ထဲမှာလေတင်ချီးမွမ်းဖို့လိုတယ်ဥပမာ customer တယောက်ကိုတင် serve လုပ်ပြီးတဲ့ခါတိုင်းမှာလေချီးမွမ်းဖို့လိုအပ်တယ်ဟာလေလုယာနော်ဒီစားတော့တဲ့ခါမှလည်းချီးမွမ်းမလို့တယ်တငယ်ချင်းတွေနဲ့တွေ့ဆုံပြီးတဲ့ခါမှလည်းချီးမွမ်းမလို့တယ်အချီးမွမ်းတဲ့အလေးအကျင့်ကိုတင်ပွားတတ်တာမှာအချိန်တိုင်းမှာပြုတ်နိုင်ဖို့ရန်အတွက်ဒီနေ့ရှိဖို့ရန်အရေးကြီးတာဖြစ်ကျွန်တော်တို့ချီးမွမ်းလို့ရှိရင်ပထမဦးဆုံးတင်ရရှိမယ့်အကျိုးကျေးဇူးကတော့တင်သက်တာထဲမှာဝမ်းမြောက်ခြင်းတွေရရှိလာလိမ့်မယ်ဟာလေလုယာဆာလံခန်းကြီး16အငယ်17မှာပြောတယ်အသက်ရှင်ခြင်းလမ်းကိုပြညွှန်တော်မူလိမ့်မည်အထံတော်၌စုံလင်သောဝမ်းမြောက်ခြင်းအခွင့်နဲ့လက်ရတော်မနာမှာအစဉ်အမြဲပျော်မွေ့ခြင်းအခွင့်ရှိပါ၏အဲ့တော့ဖခင်ရဲ့မျက်မှောက်တော်ထဲမှာတင်နေတယ်ဆိုရင်တင်ဟာအမြဲတမ်းဝမ်းမြောက်ခွင့်ရမှာဖြစ်တယ်လူချို့တွေဘာကြောင့်မဝမ်းနေနေရလဲဘာကြောင့်မလို့သူတွေတသက်မှာညီးသွားခြင်းနေနေပဲသွားနေတဲ့အတွက်ကြောင့်ဘလို့လို့သူတို့ဟာဝမ်းမြောက်နိုင်ပါလဲမိတ်ဆွေတင်ပျော်ခြင်းလားပျော်ခြင်းမညီးသွားနေတော့ပျော်ခြင်း complain မတက်နေတော့ချီးမွမ်းဖို့ရန်တော့ဆုံးဖြတ်ပါဟုတ်ပါတယ်အချိန်လေးကတော့ဆိုးမှာပါဒါပေမဲ့ဒီဆိုးတဲ့အချိန်လေးမှာသင်ဝမ်းမြောက်ခြင်းနေဆိုရင်ဖခင်ကိုစတင်ပြီးတော့ချီးမွမ်းမှာဝမ်းမြောက်ခြင်းတင်းရဲ့နောက်ကနေလိုက်လာမှာဖြစ်တယ်အာမင်အဲ့ဒီပြင်ဒုတိယအနေနဲ့ချီးမွမ်းရင်ဘာဖြစ်မလဲဆိုရင်ချီးမွမ်းရင်သင်ဟာဝိညာဉ်တိုက်ပွဲဝင်နေခြင်းဖြစ်တယ်ဖခင်သခင်ကသင်ဘက်ကနေကြွလာပြီးတော့ရန်သူကိုတရားစီရင်မှာဖြစ်တယ်ဖခင်သခင်ဟာနော်အလွန်နူးညံ့တဲ့တိုးတငယ်ဖြစ်တယ်လို့တစ်ဖက်ကနေလည်းပဲအလွန်မရဲရင်နဲ့ချင်သိလည်းပဲဖြစ်တယ်သူဟာတိုးတငယ်ကနေပြီးတော့ချင်းသည့်ဖြစ်အသွင်ပြောင်းသွားဖို့ရန်အတွက်ဘာလိုအပ်လဲဆိုလူတွေရဲ့ချီးမွမ်းခြင်းလိုအပ်တာဖြစ်တယ်ကျမတို့ရဲ့ချီးမွမ်းခြင်းကဖခင်သခင်ကိုတရားစီရင်စေတယ်ဥပမာယေရှုခရစ်တော်ကသူ့ကိုလူတွေကဟောရှနာဖြစ်စေသတည်းဆိုပြီးတော့ချီးမြှောက်တဲ့အခါမှာအဲ့ဒီချီးမြှောက်ခြင်းလဲပြောယေရှုကဘယ်ကိုသွားလိုက်လဲဆိုရင်ဗိမာန်တော်ထဲကိုသွားပြီးတော့အဲ့ဒီဗိမာန်တော်ထဲမှာမတန့်ရှင်းတဲ့လူတွေရဲ့စီးပွားလုပ်နေတဲ့အရာတွေကိုတန့်ရှင်းသွားလုပ်တယ်ဆိုတာကျမတို့မြင်တွေ့ရတယ်။စပွဲတွေကိုမှောက်လန်ပြီးတော့အဲ့ဒီသူတွေဗိမာန်တော်ထဲနဲ့မောင်းထုတ်တယ်။ဘာလုပ်လဲ။ဖခင်ရဲ့အိမ်တော်ကိုတန့်ရှင်းလုပ်ပေးတယ်။ဒါပေမဲ့ယေရှုကအဲ့ဒီမတိုင်ခင်တော့တခါမှဒီလိုမလုပ်ဘူးဖြစ်တယ်။ယေရှုအကြိမ်ကြိမ်ဗိမာန်တော်ကိုသွားခဲ့ပြီးပြီ။
Tapi baca mulu ada khamabe Yesus ada yang sih yang itu. Lurie cimuan jengah Yesus ko tuh dengan yang ni bro cinte mesti piang pilih dah sih deh. Ada mulu tuh cimuan jengah payah tu kengu tu yang sih yang sih deh. Ini bien, dan cimuan loci loci ye, no payah tu kengha sih cibe deh. Yosh pun mene, apa sih macam aku minyak ni ada payah tu kengha tuh ye goza shema sih cibe deh. Ro payah ka tu dua mata ya pelas je nene soye, demi ni a cimuan pun yang dua lo ada. Hallelujah. Hari bien, dengan cimuan lo sih, tu ye bawen je ye ledu deh ha, yang le lah macam sih deh. Ledu deh ha, payah tu kengye aluro ne pesum lah pun yang dua. Niji ma payah ye aluro ku mungkin ne dure cibulah. Payah ke kau ni a sih nene. Jisong lah boleh entah, ni jibo mah, payah kau ni aje ngoh, winkan ni leh tu deh, siapa yang entah, lo ade, umma jenazah ni mah, polu ni tila ha, terus ye aje ni leka, ayam sur, tahun sur ni leka depression si leh ni a, sedeh, sedeh jaja ni leh pilih ni, ni orang jem mesir ni a, tapi ni ni a mah, polu ni tila palu besok, payah kau ni ada kau mah, cimuan ni, tapi nak kau ni secau mah ni a, elo terus cimuan ni kau papi leh so. Leru leh apa yang dua biru, ini ni ama payah aji suju aja yau la de, tahun negara ini pun dua de, ini ni ama nota mubir dua de, tahun mune mida zua kerinci ya dua de, hallelujah, papi lu le, tu ye cimuan jenja payah kan, lo lo la de, ni ko mama aja mo, tu ye cimuan jenja leru leh ko piang leh si de, sejak jadi account zong ni a, nyolin jen mana ni a kan ni biru, lu de tawra taya de ni a, tawra nyolin jen si de ni a, pula ma pula de, hallelujah, amen, elo Nak kuat lor, ten cimuan lor sih, pasenau ten atas dah tu lek kauji sih. Ten cimuan ye, ten atas dah mat, ten mana macam jila lor, apa lor lek? Payah ye cimya cingu tengah ni apa irap sih deh tu, payah kauji lor sih lah, ten bobi lor ten bobau la lek. Ten payah cimuan lek lek, ten bobi lor nengchana la lek, sih lek. Akelo ten payah cimuan tak pusing lah, mana jibo ten luai kuat, mana jinya no, payah kene. Awei mana ni, ni kau yang ni, piaya ni oh, nak kau yang mau buat piaya kan mana jilid tu dia, si dah ni lu cinta mana, kau piaya tak. Kalau piaya mana tu dia, tu ramu siapa yang dua, cuma kalau piaya tu, ni orang cimuan ni je puzo ni boleh dua, lu ada apa sih dah? Ame di cimuan ni je ku puzo ni akama, cuma kalau sen long, aju mana puzo boleh dua, lu ada. Piaya ni ha, nolong dah mba bawe ni, bahasa ye tu tu cimuan kau kau cingu lo, lakam mba hobi, nolong dah mba bawe ni. Piala kan lama kan, piala kan jin ni le ya di, nolong dah piala. Actually kan action no ayam kau mal, tapi nolong dah mba, ramai. Nolong dah pada cimuan jin jiku, piala kan be apa, tanya tetayo, tanya mita zul nangan bawin cima apa, cimuan jin apa, ni mian zul tu kauji mingalari kan saya mampir deh. Ame, Jesus ni di yali ni pertama unzom cimuan jin ni pertama biro cima nuku biro winga jin apa deh, nau ni ya di mal eh cima rosap biro. Cimuan je ha, belum yau pongsan ni ni cimuan bukan zari mah pior hal eh, kau kau je ha pahal eh, kau kau bu belum yau pongsan ni kau kau bu yang dapat pial kem pior hal eh sura yari go, cuma rosap yau cishu doa mah cede, cuma yang je tu entah dari mah cimuan kau kau je mah, kau bu topah muri yala melu yang je, ayau cincin gua pial kem kamji bebas eh.